ေတဝတ္ထုနဲ့ဘာသတိပဋ္ဌာနာသုတ်တံတို့ကိုအခြေခံ၍ဆွမ်းတလုံးနဲ့လက်တတထောင်ဆိုတဲ့တရားဖြစ်ပါဗျာနာပရိသတ်တို့ဘုရားရှင်ကိုယ်တော်မြတ်ကိုကြည်ညိုတော်အဖြစ်တရားနာကြည်ကြရအောင်ဘေကုဝေမြုံတို့များကိုခြေသာတို့ဒုက္ခနိရောဓဂါမိနိစင်ရည်ဤချုပ်ရာတို့ရောက်စေတတ်ပါလေသောပฏิပဒာနာကျင့်တရားဖြစ်ပါလေသောအရိယသစ္စာမရိယာတို့၏သစ္စာတရား၏ကတမင်းသာတပေတရားဖြင့်ဖြစ်ပါလေသည်ဘိက္ခုဝိညာဉ်တို့များကိုချေသာတို့အထင်ကြီးကောအင်္ဂါ၈ပါးရှိပါလေသောအရိယံအရိယံပုဂ္ဂိုလ်တို့၏အယမေဝမကောဤလံကြောင့်ဝင်ဖြစ်ပါလေ၏သမ္မာဒိဋ္ဌိမင်္ဂလာမြတ်တတ်သမ္မာဒိဋ္ဌိမြတ်ခြင်းသီသောလကောသမ္မာသင်္ကပ္ပမင်္ဂလာစွာကျတတ်တဲ့သမ္မာသင်္ကပ္ပမြတ်ခြင်းသီသောလကောသမ္မာဝါစာမင်္ဂလာစွာပြောဆိုတတ်တဲ့သမ္မာဝါစာမြတ်ခြင်းသီသောလကောသမ္မာကမ္မတောမင်္ဂလာစွာလောတတ်တဲ့သမ္မာကမ္မန္တမြတ်ခြင်းသီသောလကောသမ္မာအာဇီဝမင်္ဂလာစွာအတဝိတ္တတဲ့သမ္မာအာဇီဝမြတ်ခြင်းသီသောလကောသမ္မာဝါယမမင်္ဂလာစွာလုံလပြုတတ်တဲ့သမ္မာဝါယမမြတ်ခြင်းသီသောလကောသမ္မာတတိမင်္ဂလာစွာအောင်မေတတ်တဲ့သမ္မာတတိမင်္ဂလာသီသောလကောသမ္မာသမာဓိမင်္ဂလာတိကြည်တတ်တဲ့သမ္မာသမာဓိမခင်သီတော်လကောင်းဘိက္ခုဝိညာဉ်တော်မြတ်ဝုချက်သာတော်အတ္တတိကောအင်္ဂါ၈ပါးရှိပါသေးသောအရာမေဝမကောဤလံယုံသီတာမြေဒုက္ခနိရောဓဂါမိစေယျကြီးချုပ်ရာတို့ရောက်စေတတ်ပါသေးသောပฏิပဒါအကျင့်တရားအမှန်ဖြစ်ပါသေးသောအရိယာသစ္စာဝရိယာတို့၏အမှန်တရားတွင်ဖြစ်ပါသည်ဟူ၍ဘဂဝါမြတ်စွာဘုရားရှင်ကိုယ်တော်မြတ်ကြီးသည်ဘဝစကုံစွာမသွေဟောကြားတော်မူခဲ့သည်ပါလို့တော်သည်သာဓုသာဓုသာဓုပါဘုရားရှင်ရတ္တရချုပ်အောင်လို့ကျင့်ကုန်ကြတယ်သန္တာဝေဩကာတိကုသောစင်ရဲ့ခြင်းတရားကလူပုဗျာတို့တရားဖြစ်လေကိုစင်ရဲ့မှုစိတ်စင်ရဲ့မှုတွေကလုတ်အောင်တရားဖြစ်လေဆိုရင်ခြင်းကိုကြွေးခြင်းတွေဆိုတဲ့စင်ရဲ့ခြင်းတရားကလုတ်အောင်တရားဖြစ်လေကိုစင်ရဲ့ခြင်းစိတ်စင်ရဲ့ခြင်းတွေကလုတ်ရအောင်တရားဖြစ်လေဘူလုံးထံခြင်းဆိုရင်ခြင်းတွေကိုတော်တော်တော်တရားလုံးမလွတ်အောင်တရားကျင့်လေတရားကျင့်လေတရားကျင့်လေဆိုတော့အမှန်တော့မက္ကသစ္စာပွားတော်တရားနာပရိသတ်တို့ပါပါဘုရားအင်္ဂါ၈ပါးရှိပါသေးတဲ့မက္ကတရားတွေစင်ရဲ့ခြင်းတရားတွေကိုပုံစီတဲ့စင်ရဲ့ခြင်းတရားတွေပုံရပုံရောက်စေတတ်တဲ့အရိယသစ္စာမမှန်ကန်ကန်မြင်တတ်တဲ့သဘောတရားဘိက္ခုဝိညာဉ်ကံတို့သမ္မာဒိဋ္ဌိမင်္ဂလာမြတ်တတ်တဲ့သမ္မာဒိဋ္ဌိဆိုတဲ့သဘောတည်းကတ္တမသအပေတရားဉာဏ်ဖြစ်ပါပေသလေဘိက္ခုဝေသမ္မာဒိဋ္ဌိမလိုအောင်ယုံမဲ့ရလို့တရားကိုခင်တွယ်တရားကိုအကျင့်တန်းတဲ့ဩသူရောကောင်းရဟန်းတော်တို့ဒုက္ခိစင်ရဲ့ခြင်းသဘောတရား၌ယံညာလံအကျင့်တိတတ်သောဉာဏ်ဒီသောဒုက္ခသမုဒိယစင်ရည်ဤအကြောင်းပြရတဲ့ယံညာနံအကျင့်သိတတ်တဲ့ဉာဏ်တရားသိသောလကောင်ဒုက္ခနိရောဓစင်ရည်ချင်းချုပ်ရ၌ယံညာနံအကျင့်သိတတ်တဲ့ဉာဏ်တရားသိသောလကောင်ဒုက္ခနိရောဓဂါမိယစင်ရည်ချင်းချုပ်ရသောရောက်စေတတ်ပါသေးသောပฏิပဒါယအကျင့်တရား၌ယံညာနံအကျင့်သိတတ်သောဉာဏ်တရားသိသောလကောင်ဘိက္ခုဝိမယံတုအယံမီသစ္စာလေးပါးတရား၌သိတတ်သောဉာဏ်ကိုသမ္မာဒိဋ္ဌိသမ္မာဒိဋ္ဌိဟူ၍ဘို
ဒီကာမဖြစ်ရပုံကမြတ်စွာဘုရားမှွင့်ခင်ကာလတွေမှာမကရတိုင်းမှာရှိတယ်အဋ္ဌကဝတိဆိုတဲ့ယွာနဲ့ဒီကာရာဇိဆိုတဲ့ယွာနှစ်ယွာရှိတယ်အဲ့ဒီယွာနှစ်ယွာရှိတဲ့အထဲမှာအဋ္ဌကဝတိလို့အမည်ရသောယွာ
ကျွာသားတွေအကုန်လုံးကတန်တာရမောစကဆိုတဲ့လွဲမှားတဲ့အယူရှိတယ်။တန်တာရဆိုတာကတန်တာမောစကဆိုတော့လွတ်တတ်တာပေါ့။တန်တာကလွတ်တာဘယ်လိုလွတ်တာလဲသူတို့လွတ်တယ်ဆိုတဲ့သဘောကတတဝါတွေလူချွတ်မှကျွတ်တယ်။တတဝါရဲ့လွန်မြောက်မှုကကိုယ်ကချွတ်မှကျွတ်တယ်။ဒီဘက်မှာလည်းပဲအဲ့ဒီစကားကိုနောက်နောက်ပြောင်ပြောင်ပြောရင်းနဲ့တချို့လူတွေရဲ့ရင်ထဲမှာဘုရားတို့လည်းကလေးဘဝတို့ကအဲဒီအယူမျိုးတတဝတတ္တာကိုပေါ့ပေါ့ပါပါလေးတတ်တယ်ဘုံမွားတိစ္ဆာလေးတွေတတ်တာကိုလွယ်လွယ်ကူကူတတ်တယ်ဒါလေးတွေကိုတတ်တာအပြစ်မရှိဘူးလို့ထင်ခဲ့အပြစ်မရှိဘူးလို့ထင်ခဲ့ပြီးတော့တတ်ခဲ့ကြတဲ့အခါမှာဘယ်လိုစိတ်နဲ့တတ်တာလူကြီးတွေကနောက်တလို့ကြောင်းတလို့ပြောပတ်ဝန်းကျင်မှာလည်းနောက်တလို့ကြောင်းတလို့ပြောတတဝလူချွတ်မှချွတ်တာအဲဒီကားလည်းကြားဘူးတယ်မလားကြားမှုနေတဲ့အမှားစကားကြီးကိုအဲအမှားကိုအမှားမှန်သိရတာနဲ့ပျော်ပျော်ပါပါလို့လို့အရာထင်ခဲ့ကြတယ်။ထင်ခဲ့ကြပြီးတော့တတ်ခဲ့ကြတာပဲ။ဒီလိုမျိုးတတ်ခဲ့ကြတဲ့အခါကျတော့အခုဒီအိတ်တကဝရီရွာသားတွေကလည်းအဲ့ဒီအယူရှိတယ်။အဲ့ဒီအယူရှိကြတဲ့အတွက်ကြောင့်တတ္တဝါလူချွတ်မှချွတ်တာပဲဆိုပြီးဘိုးနှံကောင်းတွေအများကြီးကိုတတ်ခဲ့မှုတွေလေမိန်းကလေးတယောက်အဲ့ဒီမိန်းကလေးတယောက်ကဘုနှံကောင်းလေးအများကြီးကိုတတ်ပြီးတော့တတ်လို့လည်းပဲသူ့ကိုယ်သူအာဟုကိုရှိတယ်လို့မထင်ဘူးသူတို့တစ်မျိုးတစ်ဆွေလုံးတရွာလုံးကလည်းပဲတတဝသတ္တာကိုအာဟုလို့မသတ်မှတ်ထားဘူးမသတ်မှတ်ထားတဲ့အတွက်ကြောင့်မလို့အဖြစ်မရှိဘူးထင်တော့ပျော်ပျော်ပါပါတတ်ခဲ့မိတယ်ဒီနေရာမှာကအာဟုတို့ကံလေးကျွလုံကြတဲ့အခါမှာအပြစ်ရှိတယ်လို့သိတာပေါ့မလွဲတာလို့လုပ်တဲ့သူရဲ့လုံးလုံးကိုအပြစ်မရှိဘူးလို့ယူပြီးတော့တတ်တယ်သူရဲ့အဲ့ဒီနှစ်ယောက်ရဲ့အကျိုးပေးမတူဘူးဘယ်လိုမတူလဲဆိုတော့အပြစ်မရှိဘူးဆိုပြီးတော့လွတ်လွတ်ကျွတ်ကျွတ်တတ်တဲ့ပုဂ္ဂိုလ်တွေကသူတို့ကမပူဘူးမိတောက်နေတာကြီးကိုမြင်ရတဲ့နဲ့မိခဲကြီးကိုမပူဘူးထင်ပြီးအာရပါရဆုတ်ကိုင်တဲ့သူနဲ့တူတယ်အပြစ်ရှိတယ်လို့ထင်လက်အပြစ်ရှိတယ်လို့ယူဆတဲ့သိတဲ့လူတော်ကောင်းပုဂ္ဂိုလ်တွေကမလွဲမရှောင်တာလုပ်ရတဲ့အခါမှာစိတ်မချမ်းမသာနဲ့လှုပ်လိုက်တဲ့အခါမိပူမဲ့မန်းသိတဲ့အတွက်ကြောင့်မထီရဲမတို့ရဲနဲ့မရဲတရဲကြိုင်တာနဲ့တူတယ်စေတနာအားဖြင့်ဆိုလို့ရှိရင်လည်းပဲဝမ်းမြောက်ဝမ်းသာအာဟုကိုလှုပ်ခြင်းနဲ့စိတ်မပတပါဝမ်းမပါပဲနဲ့မလွဲမရှောင်တာလှုပ်ခြင်းမှလည်းပဲအကျိုးပေးกว่าတယ်ဝမ်းမြောက်ဝမ်းသာနဲ့အဟုတို့လုပ်တဲ့ပုဂ္ဂိုလ်တွေရဲ့တန်တမ်းမှာအကျိုးပေးတဲ့အခါကျတော့အကျိုးပေးအဟုတို့အကျိုးပေးကြံကြံတန်တန်ပို့ပြီးတော့အစွမ်းပြင်းပြင်းပေးတယ်ဒီလိုမျိုးပေးတဲ့အခါကျတော့သူတို့တွေလည်းဒီလိုအယူအဆရှိတဲ့အတွက်ကြောင့်ဣတကဝတိရွာသူလေးဖြစ်တဲ့ဒီမိန်းကလေးဘိုးနှံကောင်းတဲ့ညာစွာကိုသတ်ဘူးတဲ့ကံကြောင့်တည်ဆုံးသွားတဲ့အခါမှာအဝိမပါအစားအသောက်မစားရတဲ့ပိဋကမတယောက်2500ဖြစ်ရတယ်။အဲ့ဒီပိဋကမတယောက်ဘဝမှာအစာရည်စားကလေးကကျွေးမယ်မမသိ။ဘယ်ကအစာရည်စားရပါမလဲလို့လှဲ့လေအသွားလာရင်းနဲ့သာအချိန်ကုန်ပြီတော့2500ကုန်တော့ပိဋကဘဝကလည်းပြန်ပြီးလွတ်လာတဲ့အခါဒီအယူရှိတဲ့ဒီရွာမှာပဲပြန်ပြီးတော့ဝင်စားတယ်တရားနာပရိသတ်တို့။အိတကဝတိရွာမှာပြန်ပြီးတော့အိတကဝတိရွာသူလေးပြန်ဖြစ်တဲ့အချိန်မှာသူ့ကိုပြန်မွေးတဲ့အချိန်ကျတော့ဘုရားရှင်ကိုရောမြတ်ကြီးကလည်းပဲလောကမှာဖျားရည်လို့ဝင်ထွန်းပြီးသွားပြီမိဂရောင်းဝန်တော်မှာဓမ္မစကဘောဓနာတုတ်တန်ကိုဟောကြားကြီးသွား၍ရာဇကြိုကြီးဝီလူဝန်ကျောင်းမှာတရင်၃၀အခါလမှာဖြစ်နေပြီတဲ့ဘုရားရှင်ဖွင့်နေတဲ့အချိန်မှာအရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးဆိုတာလည်းပဲပေါ်ထွန်းလာခဲ့ပြီအဲ့တော့အရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကဒီကလေးမှလေးငွေတဲ့ဣဋ္ဌကဝတိရွာမှာပဲအဲ့ဒီရွာကအကြောင်းမှတရင်သုံးနေတယ်တဲ့အဲ့ဒီရွာအကြောင်းမှတရင်သုံးနေတဲ့အခါကလေးမှလေးကလည်း9နှစ်10နှစ်အရွယ်ကိုရောက်လာပြီရောက်လာတဲ့အခါအရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကဒီနေ့မှသံဃာတော်12ပါးနဲ့အတူတကွရွာတကားနာကဖြတ်ပြီးတော့ကြွသွားကြတယ်ကျန်တဲ့ကလေးတငယ်တွေမိန်းမငယ်လေးတွေအတူတကွကစားနေကြတဲ့အခါတခြားမိန်းကလေးတွေအကုန်လုံးကကိုယ့်ရဲ့မိဘများကိုယ့်ရဲ့ဆွေမျိုးများရဲ့အလေးအကျင့်ကိုယူပြီးတော့
ဖုန်းကြီးနေရှခိုးရတယ်ဆိုတဲ့အလေးထားလေးရှိတော့ရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကိုမြင်တာနဲ့တကွာအကုန်လုံးပြေးလာကြပြီးတော့ရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးခြေတော်ရင်းကိုဥခိုင်ရှခိုးကြတယ်အဲ့ဒီတော့ရှခိုးတဲ့နေရာမှာဒီပိတ္တာဘဝကပြန်လဲပြီးတော့လူလာဖြစ်တဲ့ကလေးမကမိဘတွေကလည်းကုသိုလ်ကောင်းမှုလုပ်တဲ့အလေးထားမရှိ ကြံရင်းသွားတော့ကာလပတ်လုံးတန်ခါကိုရှခိုးတယ်ဆိုတာလည်းမလို့ဘူးတော့ကျန်တဲ့ကလေးတွေရှခိုးတဲ့အချိန်မှာသူကအဝေးကနေကြောင်းတောင်းတောင်းနဲ့မတ်တရက်ဒီတိုင်းကြည့်နေအဲ့တော့ရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကကလေးမကိုမြင်တော့အော်အတိတ်တုန်းကလည်းတတ္တဝါလူချွတ်မှချွတ်တယ်ဆိုတဲ့အယူအဆနဲ့အာဟုတိုတွေလုတ်ပြီးတော့ဆင်းရဲကြုံပြီးပြီအခုလည်းပဲဒီမင်းကလေးတွေဘာဟုတိုမှမရှိတဲ့အတွက်ကြ
အနည်းဆုံးပြိတ္တာလောက်ပြန်ဖြစ်တော်သေးတယ်ဆိုပြီးတော့အရှင်သာရိပုတ္တရာမတိကိုရောမြတ်ကြီးအကျဉ်တစ်ခုတွေးလိုက်တဲ့တရားနာပရိသတ်တို့မှန်ပါပါဗျာငရဲကြမယ်သူငရဲတော့မကြပါစေနဲ့ငရဲကြသွားရင်နှစ်ပေါင်းများစွာနှစ်ပေါင်းများစွာကြက်နေရပြီးတော့ပြန်ပြီးလွတ်လန်းတာသိမမြင်တော့ပြိတ္တာလောက်ဖြစ်ရင်သူပြန်ကယ်လို့ရတယ်လို့အရှင်သာရိပုတ္တရာမတိကိုရောမြတ်ကြီးမြင်တယ်ဒါကြောင့်မလို့ကျန်တဲ့မိန်းကလေးတွေကိုကဲကလေးတို့မင်းတို့တွေကသာရှစ်ခိုးနေကြတာကိုကလေးမတယောက်ကအယုသေးမရှိကျက်သေးမရှိမတည့်ရက်ကြီးနဲ့နေနေပါလားလို့ပြောတော့ကျန်တဲ့ကလေးတွေကလည်းပြေးသွားကြပြီကလေးမလေးလက်ကိုဆွဲပြီးတော့မရမကဘုန်းကြီးရှစ်ခိုးရတယ်ခဲ့ဘုန်းကြီးရှစ်ခိုးရတယ်ခဲ့ဆိုပြီးဝိုင်းရှစ်ခိုးခိုင်းလို့မရှစ်ခိုးခြင်းခိုးခြင်းနဲ့တခါရှစ်ခိုးဘူးသွားတယ်တော့တရားနာပြည့်တယ်တို့မှန်ပါဗျာကျန်တော်ရီဘုရားမြေဘုရောမြတ်ကြီးရဲ့ခြေတော်ရင်းကိုဥခိုက်ရှစ်ခိုးပြီးတော့ကလေးမအရွယ်ရောက်တဲ့အခါကျတော့ဒီကာရာဇိဆိုတဲ့နောက်ထပ်ရွာတစ်ရွာကအမျိုးသောသားနဲ့လက်ထပ်ထင်းညာပေးတယ်ဒီလိုလက်ထပ်ထင်းညာပေးတဲ့အခါကျတော့ဒီကာရာဇိရွာကလူတွေကလည်းပဲတတ်တော်ဟာလူချွတ်မှကျွတ်တယ်ဆိုတဲ့သံသာရမောစကဒိဋ္ဌိအယူရှိကြရတယ်ပါပါအယူကလည်းဒီအယူမှာပဲပြန်ဖြစ်တယ်ဒီအယူရှိတဲ့လူတွေချားမှာပဲပြန်နေတဲ့အခါကျတော့တတ်တာပဲလေအလုံးမခယူမဆက်ဖရာတရားတန်ခါလည်းအုံနောက်ထဲမှာမရှိတန်ခါမြင်လို့လဲရှခိုးရကောင်းမှမသိရိုင်းရိုင်းဆိုင်ဆိုင်နဲ့မွေးလာပြီးရိုင်းရိုင်းဆိုင်ဆိုင်ပဲကြီးပြင်းလာတယ်အဲ့ဒီလိုရိုင်းရိုင်းဆိုင်ဆိုင်ကြီးပြင်းလာပြီးတော့ကိုဝင်ရင့်အမကြီးရှိတဲ့နေ့မှာပဲအခုတို့ကံတွေပါလာတဲ့အတွက်ကြောင့်ကိုရင်အရင်အမကြီးနဲ့တေဆုံးတယ်တရားနာပရိသတ်တို့မှန်ပါဗျာကိုရင်အရင်အမကြီးနဲ့တေဆုံးသွားတဲ့အခါကျတော့တခါတည်းပြိတ္တာဘဝတန်းရောက်ပြိတ္တာမဘဝရောက်တော့စေတနာကမွဲကုသိုလ်ကံကမပါဆိုတော့အဝိအစားကမဝေရခန္ဓာကိုယ်ကလည်းအယိုးပြိုင်ပြိုင်ခါကန်ကန်နဲ့အင်မတန်မှကြည်ရဆိုတဲ့ယုတ်ကြီးနေတယ်အဲ့ဒီလိုမျိုးလျှောက်သွားလာပြီးတော့ဘသူစားစားเสียပေးပါမလဲဘယ်နေရာကအစားအသောက်ရပါမလဲဘယ်နေရာမှာအဝတ်အစားရပါမလဲဘယ်လိုပင်သွားပေမဲ့အဝတ်အစားလည်းမရဘူးအစားအသောက်လည်းမရဘူးဒါပေမဲ့ကလေးဘဝတုန်းကသူရှိခိုးခဲ့တဲ့အရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကိုတော့ပြီးတယ်အရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးလည်းဒီနေ့သွားရင်လာရင်လမ်းခရီးမှာရောက်နေတော့အဲ့ဒီတိတ်တာမကအရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကိုကိုးထင်ပြတယ်ဒီတော့အရှင်သာရိပုတ္တရာကဟဲ့ငါရဲ့အရှိမကြည်ရဆိုပြီးနံရုပ်အပြိုင်ပြိုင်နဲ့ကြောက်စရာကောင်းတဲ့မျက်နာရုပ်တွင်နဲ့ဘသူများတော့လူဘဝတုန်းကဘယ်နေရာမှာနေခဲ့တဲ့သူတော့ဘယ်အမျိုးအနွယ်ကတော့လို့အရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကမေးတော့ဘုရားတပည့်တော်မသည်ဣတကဝရီဆိုတဲ့ရွာမှာမွေးခဲ့တဲ့မိန်းကလေးဖြစ်ပါတယ်။ငငယ်တုန်းကအရှင်ဘုရားကိုဒီကြိမ်တစ်ခါဥချပြောဥပါတယ်ဗျာ။ဘုရားတပည့်တော်မှမှာမိဘတွေကလည်းပဲကုသိုလ်ကောင်းမှုလုပ်ဖို့မတိုက်တွန်း။ကိုကိုတိုင်းကလည်းပဲကုသိုလ်ကောင်းမှုလုပ်ဖို့စိတ်မပါဘဲနဲ့အိမ်တော်ကြပြည့်တဲ့အခါမှာအဘုသူများစွာနဲ့အသက်မွေးဝမ်းကြောင်းတုန်ပြီးတေဆုံးတဲ့အခါမှာအခုလိုမျိုးစားစရာကလည်းမရှိဝတ်စရာကလည်းမရှိတဲ့တိတ်ကမဘဝဆင်းရဲကြီးစွာရောက်နေတာပါဗျာယမမင်းနေပယ်ဖြစ်တဲ့ပြိတ္တာလောကမှာအဆင်းရဲတကအဆင်းရဲဆုံးပြိတ္တာဖြစ်နေပါတယ်လို့ပြောတော့
ရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးကအေးဒီလိုဆင်းရဲတရားတွေကြုံနေရတာဘယ်လိုမကောင်းမှုတွေလုပ်ခဲ့လို့တုံးဘုရားတိတော်မှသည်သံသရာမောစကဆိုတဲ့တတဝါလူချွတ်မှကျွတ်ဆိုတဲ့အယူအဆရှိပြီးတော့တတဝါတွေများစွာတတ်ခဲ့ပြီးပါတယ်ဘုရားဟိုအရင်တုန်းကလည်းပဲအဲ့ဒီလိုမျိုးပဲပြစ်တာဖြစ်ဘူးပါတယ်ဘုရားကိတ္တာဖြစ်မှုပြီးတော့ယခုတခါလူဘဝကလည်းပြန်ပြီးတော့ကိတ္တာဖြစ်ပြန်တော့ဘုရားတပည့်တော်မှဒီအတိုင်းသာဆိုနောက်ထပ်အနည်း900ခံရအောင်ပါပါဘုရားလို့လျှောက်တယ်တရားနာပရိသတ်တို့မှန်ပါဘုရားဒီတော့ရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးကဒါဆိုရင်တို့တွေဘာလုပ်ပြီးလို့ရတော့အရှင်ဘုရားတပည့်တော်မှကိုအရှင်ဘုရားတွေဘူညီခြင်းပါရဲ့ဆိုတာကအင်္ဂါတော်များကိုအရှင်ဘုရားကလူတဲ့လူထိုက်တာကိုလှူပြီးတော့ဘုရားတိတော်မှာကိုအမြတ်အတန်ပေးဝေပေးပါဗျာလို့လျှောက်တော့အရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးကသံဃာတော်အပေါင်းတို့အားစွန့်တလုတ်စီလှူတယ်အဝတ်စင်ကံကလက်တဝါးစာလေးတွေစီလှူတယ်ရေတစ်ခွက်စီလှူတယ်တဲ့တရားနာပိဋကတ်တို့အမှန်ပါဗျာကိုလူနိုင်တဲ့ဆုံးခံလာတဲ့ဆုံးတပိတ်ထက်ကနေပြီးတော့သူ့သံဃာတော်တွေကိုလှူဖို့တွေ့နေတဲ့အတူနေတန်ကစနပါလို့ဆိုတဲ့အခါဒီတန်ကစနပါကိုလည်းလှူမှာဖြစ်ပါတယ်။စွန်တလုတ်စီစွန်တလုတ်စီအကုန်လိုက်လှူလိုက်အဝိသင်္ကန်းကလက်တဝါးစာလှူပြီးတော့ရေတစ်ခွက်စာလှူပါတယ်။လှူပြီးတော့အများတန်းပေးဝေတဲ့အခါပြိတ္တာမကြီးအဲ့ဒီကုသိုလ်ကောင်းမှုကိုရတဲ့အတွက်တာရုခေါ်လိုက်တဲ့အတွက်ကြောင့်နဝေတန်းသားလေးနဲ့တော့ကွာတင့်တင့်တဲတဲနတ်သမီးကညာကဲ့သို့လှပါသွားနဲ့ဖြစ်သွားတယ်။ဖြစ်သွားတဲ့အခါကျတော့ရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးကိုလာရောက်ပြီးတော့သူ့ရဲ့ကိုယ်တွင်ကိုထပ်ပြီးတော့ပြတဲ့အခါအရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးကဟဲကိုယောင်ကိုဝါတော့ပါစွာနဲ့နတ်ဝိဒန်းစားပြီးလည်းလှပါစွာနဲ့ရုပ်စင်းအင်္ဂါလည်းပဲအင်မတန်လှပါနေတဲ့သူဒီဘသူများတော့လို့မေးတဲ့အခါကျတော့အရှင်မြတ်ဖျားတပည့်တော်မှသည်အရှင်မြတ်ဖျားကကုသိုလ်ကောင်းမှုလုပ်ပြီးအများတန်းပေးဝေလိုက်တဲ့အဝေးအစားမရှိတဲ့အစားအသောက်ချို့တဲ့ပြိကံမှဗျာအရှင်ဘုရားရဲ့ကုသိုလ်ကောင်းမှုကိုရရှိတဲ့အတွက်ကြောင့်ဘုရားတပည့်တော်မှရဲ့အဖြစ်ကိုကြည်ပါဦးအရှင်ဘုရားလူတဲ့စွန့်တလုတ်ရဲ့အကျိုးကိုကြည်လိုက်ပါဦးဗျာအရှင်ဘုရားလူတဲ့စွန့်တလုတ်ကြောင့်ဘုရားတပည့်တော်ဒီနတ်ဩဇာကိုစားတော့ရရဲ့နတ်ပြည်မှာနတ်သက်တထောင်မေရပါတော့ဗျာဒါကြောင့်စွန့်တလုတ်နဲ့နတ်သက်တထောင်လို့နာမည်ပေးထားတာနော်ဆွန်တလုတ်ကျူးတဲ့ရှင်ဘုရားရဲ့ကုသိုလ်ကောင်းမှုပြီးဘုရားတပည့်တော်အတွက်နောက်ထပ်နတ်သက်တထောင်စံစားနိုင်ကြတော့မယ်ဘုရားအရှင်ဘုရားတို့တဲ့အဝတ်တပိုင်းရဲ့အကျိုးကိုလည်းကြည်လိုက်ပါဦးဘုရားရှင်ဘုရားတို့တဲ့ကုသိုလ်ကိုဘုရားတပည့်တော်ရတဲ့အတွက်ကြောင့်နတ်ကြီးမဖြစ်တော့ဘုရားတပည့်တော်အလိုရှိတိုင်းဝိချင်တဲ့အဝတ်အစားများကိုကောင်းကင်ကနေအလိုလိုကြတယ်ဘုရားကာတိတိုင်းစတဲ့တိုင်းတွေမှာဖြစ်တဲ့အကောင့်တကအကောင့်ဆုံးဆိုတဲ့အဝတ်တွေထက်အစာပေါင်းများစွာကောင်းသောအဝတ်အစားများကိုဘုရားတပည့်တော်အလိုရှိတိုင်းရပါတယ်ဘုရားထိုအဝတ်များသည်အလိုရှိလျင်ရှိသည့်အတိုင်းကောင်းကင်မှအလိုလိုကျလာကြပါတယ်ဘုရားဒါကြောင့်အင်မတန်ကောင်းမြတ်တဲ့အဝတ်အစားတွေကိုဝိ၍လှလှပပတင့်တင့်တဲတဲနတ်ဝတ်တန်းစားတွေနဲ့လှနေတာအရှင်ဘုရားကူတော်လက်တော်စာအဝတ်ကအကျိုးပါဘုရားလို့လျှောက်တယ်ဘုရားနာပိတ်သက်တို့မှန်ပါဘုရားဒီလိုနဲ့အရှင်ဘုရားလှူတော်ရည်တစ်ခွက်ရဲ့အကျိုးကိုလည်းကြည်လိုက်ပါဦးဗျာ။ဘုရားတပည့်တော်ရရှိခံစားနေတာရှင်ဘုရားလူတာကရည်တစ်ခွက်ပါဗျာ။ဘုရားတပည့်ကတော်ကတော့အလိုရှိရင်ရှိတဲ့အတိုင်းလေးတောင်ကံကြီးတွေဖန်ဆင်းပြီးတော့ဂျာပြူဂျာနီတွေနဲ့ပြည့်နေတဲ့အင်မတန်နဲ့လာတော့ရည်ကံကြီးတွေအင်မတန်ကြည်လင်သောရည်တွေနဲ့ပြည့်ရင်တာယာဝဲယာကောင်းတဲ့လေးတောင်ရည်ကံကြီးတွေကိုဘုရားတပည့်တော်စံစားနိုင်ပါတယ်ဗျာ။ဒီအကျိုးကတော့အရှင်ဘုရားလူခဲ့တဲ့ဒီတစ်ခွက်ရဲ့အကျိုးပါဘုရားလို့ပြန်လျှောက်တဲ့တရားနာပိဋကတ်တို့မှန်ပါဘုရားဒီလိုမျိုးဖြစ်တဲ့အခါကျတော့အရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးတဲ့အဲ့ဒီအကြောင်းအရာကိုမြတ်စွာဘုရားကိုပြန်ကြည့်တော့လျှောက်တဲ့အခါဘုရားရှင်ကဒီတိတ်ကာမနဲ့ပတ်သက်ရဲ့ဝိတုတခုခေါ်တော့ကြောင့်သန္တာရမောစကအယူရှိတဲ့ဤအဝိမစားမဝိရတော့တတဝါလူချွတ်မှကျွတ်ဆိုတဲ့တိတ်ကာမရဲ့ဝိတုအကြောင်းဖြစ်ပေါ်လာရတဲ့တရားနာပိဋကတ်တို့မှန်ပါဘုရားဒီလိုမျိုးဆိုတဲ့အခါကျတော့လူတွေမှာအယူအဆအမျိုးမျိုးကိုထင်တာကိုမှန်တယ်ဆိုပြီးတော့လုံနေကြတဲ့အယူအဆများဘုရားသာသနာဘုရားအဆုံးအမနဲ့ဝေးတဲ့အခါ
ကိုယ့်ရဲ့အသက်မိုးမန်းကြောင့်မို့ကိုပြန်ပြီးတော့မဆန်းစစ်မိဘူးကိုပြောတဲ့အပြောအဆိုကိုပြန်ပြီးတော့မဆန်းစစ်မိဘူးကိုလုံးကင်နေတဲ့အလုံးကင်တွေဟာအကုသိုလ်တွေကြီးပဲဖြစ်နေသလားညတာတော့တမသမတ်ကြတော့အသက်မိုးမန်းကြောင့်မို့မှဟုတ်မှဟုတ်ပါလေစားလို့ဖရားမသိတရားမသိတဲ့အခါဘာပေတံနဲ့မှတိုင်းလို့မရပဲကိုထင်တာပဲပုံမှန်နေတဲ့အခါမျိုးမှာအခုလိုပြိဿာမလိုမျိုးဒုက္ခရောက်သွားနိုင်တယ်တရားနာပြိဿာတို့မှန်ပါဗျာသူတော်ကောင်းပုဂ္ဂိုလ်ကိုဖူးမြင်ရဖို့သူတော်ကောင်းပုဂ္ဂိုလ်စီမှာတရားနာရဖို့သူတော်ကောင်းပုဂ္ဂိုလ်ကိုလှူဒန်းဖို့ဆိုတာလွယ်လွယ်ကူကူဖြစ်တဲ့အရာမျိုးမဟုတ်ဘူးမှန်ပါဗျာလှူခွင့်ရအောင်တော့လှူခြင်းမှလှူကြတာတရားနာခွင့်ရအောင်တော့နာခြင်းမှနာကြတာတရားကြင့်ခွင့်ရအောင်တော့ကြင့်ခြင်းမှကြင့်ကြတာဒီတော့ကိုစန္ဒပါမကိုလုတ်ကြတာဖြစ်တဲ့အတွက်ကြောင့်ဘာကိုကောက်ချက်ချလို့ရလဲဆိုတော့လူဆိုတာသူ့ကံနဲ့ကိုလာတယ်ဆိုတာအမှန်မှန်ပါပါအတိတ်ဘဝတုန်းကတန်တာရမောစကအယူရှိတဲ့သူဖြစ်လို့ပြိတ္တာလည်းဖြစ်ပြီးပါရဲ့ပြိတ္တာဘဝကလွတ်တော်လဲဒီအမျိုးမှပဲကျန်ဖြစ်တယ်လေဒီတော့ဒီလိုအယူအဆရှိပြီးတော့လွယ်လွယ်မှန်မှနေပြီးတရားလည်းမနာကုသိုလ်လည်းမလုပ်ကျင့်လဲမကျင့်ကျင့်လဲမပြည့်တဲ့အခါဘလောက်ပဲဘဝတွေကူးသွားကူးသွားပြန်လာတဲ့အခါဒီအယူပဲပြန်ဖြစ်နေတယ်။အဲ့ဒီမှာရောက်တဲ့ဘဝမှာမှတတိသံဝေကရလို့များတစ်ချိန်တစ်ခါကုသိုလ်ကောင်းမှုလုပ်ကူးသွားပါမှနည်းနည်းတော်ပါကြမယ်။ဆင်းရဲတွေမျိုးစုံကြုံကြမှာပဲ။ဒီဇလန်းထဲမှာဒီလိုမျိုးကြုံရဲဆိုတာခဏတစ်ပြုတ်တာဟောလိုက်လို့10မိနစ်စာ15မိနစ်စာပြောလိုက်တဲ့ဇလန်းလေးကအပြင်းမှဒီတိတ်တာမှကနေ900အစတော့မစားရပဲနေခဲ့ဘူးတဲ့နေ900အဝတ်စားမပါပဲနေခဲ့ဘူးတဲ့အဲ့ဒီကနေကျွတ်လွတ်လွတ်လွတ်မလို့လူခဏလာဖြစ်နောက်တခါပြန်ပြီးတော့ပြိတ္တဘဝပြန်ရောက်အရှင်သာရိပုတ္တရာမတေကိုရောမြတ်ကြီးနဲ့မမြင်ခင်ရက်ပေါင်းများစွာပြိတ္တဖြစ်နေသေးတယ်ရှင်သာရိပုတ္တရာမတေကိုရောမြတ်ကြီးကိုမြင်ဖို့အခွင့်အရေးကိုစောင့်အခွင့်အရေးစောင့်ပြီးတော့ဒီရွာမှာပဲနေတာဆိုတော့တနေ့မဟုတ်တနေ့တော့ရှင်သာရိပုတ္တရာနဲ့တွေ့တာပါပဲဒီတော့ရှင်သာရိပုတ္တရာလိုပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်လောဘလည်းမရှိသောပုဂ္ဂိုလ်ဒေါသလည်းမရှိသောပုဂ္ဂိုလ်မာနလည်းမရှိသောပုဂ္ဂိုလ်မျိုး ਨੇ တွေ့လို့တော်တာပေါ့တွေ့လို့တော်လည်းပဲလောဘထူနေတဲ့ပုဂ္ဂိုလ်ဒေါသထူနေတဲ့ပုဂ္ဂိုလ်မာနထူနေတဲ့ပုဂ္ဂိုလ်တွေ့တွေ့တော့လည်းဘာထူမလဲဒီတော့ပုဂ္ဂိုလ်ဒုပုဂ္ဂိုလ်မြတ်တွေတွေ့ရခြင်းလောဘဆင်းအောင်ဆင်းနေသောပုဂ္ဂိုလ်တွေကိုတွေ့ရခြင်းဒေါသဆင်းကြအောင်နေနေတဲ့ပုဂ္ဂိုလ်တွေကိုတွေ့ရခြင်းဟာအခွင့်အရေးကြီးပဲ။မှန်ပါဗျာ။ဒါဒီလိုမျိုးဖြစ်တဲ့အခါကျတော့အခုခွန်ကြီးတို့တွေလည်းပဲကုသိုလ်ကောင်းမှုလုပ်ချင်လာပြီဆိုတီလာရှိမဲ့သူတွေကိုရှာတာပဲ။တီလာရှိမဲ့သူတွေစုမဲ့အချိန်မျိုးကိုဖန်တီးတာပဲ။အဲ့ဒီလိုဖန်တီးပြီးတော့မှကိုယ့်ရဲ့စေတနာဖန်ဖန်နဲ့ကိုယ်စင်စင်ကြဲကြဲနဲ့ရထားတဲ့ဝိတုပစ္စည်းတွေကိုလှူဒန်းပေးတဲ့အခါဒီအကျိုးတရားကိုယုံတယ်တိလရှိတဲ့သူကိုလှူဒန်းလိုက်တဲ့အတွက်ကြောင့်ပီတိလည်းဖြစ်ရဖြစ်တဲ့ပီတိကြောင့်လည်းကုသိုလ်အစွမ်းကပိုပြီးတော့ထက်မယ်အဲ့ကုသိုလ်အစွမ်းဒီလည်းပဲရှေးကြသောကာလပလောအကျိုးပေးမဲ့ကုသိုလ်ဖြစ်ပြီလို့ယုံတယ်တရားနာပရိသတ်တို့မှန်ပါဗျာဒီလိုမျိုးယုံတာလည်းပဲသတ္တမံအလကအကြောင်းနဲ့ယုံတာမဟုတ်ဘူးဘုရားဟောတော်ဝိမာနဝိတ္ထုများဘုရားဟောတော်ပေတဝိတ္ထုများဖရဟောတော်တစ္ဆာတရားများဒီတရားတော်တွေကိုလေ့လာဒီတရားတော်တွေတက်ကနေပြန်ပြီးတော့သိရဒီတော့ကိုကုသိုလ်လုပ်ခြင်းရင်အချမ်းရံအဖြစ်ဘယ်လိုကုသိုလ်တွေကိုဖြစ်အောင်လုပ်မလဲစင်ကြယ်တဲ့ကုသိုလ်ဖြစ်ခြင်းတဲ့အခါကိုယ့်ရဲ့စိတ်ကိုဘယ်လိုစေထားမလဲကိုယ့်စိတ်ကစင်ကြယ်တဲ့အခါမှာစင်ကြယ်တဲ့ပုဂ္ဂိုလ်ဖြစ်အောင်ဘယ်လိုလူမဲ့ပုဂ္ဂိုလ်တွေဟာစင်ကြယ်တဲ့ပုဂ္ဂိုလ်တွေဖြစ်အောင်ဘယ်လိုကြိုးစားထားမလဲအချမ်းရံအားဖြင့်အဆဆရရအကုန်အစင်းသင်းဖြစ်အောင်လှုပ်ထားပြီးတော့မှကိုလူကျင်သောအရာတစ်ခုစင်ကြဲစွာရထားသောအရာတစ်ခုကိုလူတန်းခွင့်ရသွားပြီးကျွေးခွင့်ရသွားပြီးပေးခွင့်ရသွားပြီးဆိုလို့ရှိရင်ဒီကုသိုလ်နဲ့လဲလို့ရတဲ့ကုသိုလ်ဘာမှမရှိတော့ဘူးတရားနာပရိသတ်တို့မှန်ပါဗျာဒီတော့ကုသိုလ်ဒီစိတ်ကိုဆုံးမပြီးထားသောပုဂ္ဂိုလ်များဘုရားဟောသောတရားကိုလေးစားသောပုဂ္ဂိုလ်များသူတို့အတွက်ကတော့သူတော်ကောင်းကြီးများကိုလေ့လာကြည့်တယ်။အရှင်မဟာကတ္တပမထေရကိုရောမြတ်ကြီးကိုလေ့လာကြည့်။သူဘလို့နေတယ်၊သူဘလို့လှူတယ်။အရှင်သာရိပုတ္တရာမထေရကိုရောမြတ်ကြီးကိုလည်းလေ့လာကြည့်။
သူတို့တွေကဒီဘက်ခေဥစဉ်တို့လိုမျိုးပစ္စည်းတွေစုထားတဲ့သူတွေမဟုတ်ဘူးဥစဉ်တို့တွေကမှခေအလိုက်ပစ္စည်းတွေမျိုးစုံစုပြီးတော့အလူဝဲတဝဲဖြစ်ရင်ခွက်ကလိုရပြန်ပြီးကော်ဇောကလိုရပြန်ပြီးပစ္စည်းစုတဲ့သူတွေပစ္စည်းစုတဲ့အခါမှာကိုကဘသူတွေကိုပြန်အတုယူ啊ရှင်သာရိပုတ္တရာတို့အရှင်မဟာမောကလန်တို့အရှင်မဟာကတ္တပတို့ဘာပစ္စည်းစုလို့တုံးသူတို့ခေသူတို့အခါကပစ္စည်းမစုတဲ့ဘုံကြီးကိုကြီးညိုကြပါမယ်ဒီဘက်ခေဒီဘက်အခါကပစ္စည်းစုထားတဲ့ဘုံကြီးမှလိုက်ကြီးညိုတာကိုဟုတ်လားမှန်ပါပစ္စည်းမရှိတဲ့ဘာမှအတွေ့အတာမရှိငှက်တကောင်ကိုပေါ်ပေါ်ပါပါသင်္ကန်းတစ်စုံတပိတ်တစ်လုံးနဲ့တွားတဲ့သင်္ကန်းယဟန်ကူမကြီးညိုတာဒီဘက်ခေကပစ္စည်းတွေတောင်းပုံရောင်းပုံစုထားတဲ့ဘုံကြီးမှကြီးညိုတာဆိုတော့လောကကြီးကကမောက်ကမဖြစ်နေပြီအဲ့တော့ဆင်းရဲစုတဲ့သူကိုချီးကျူးကြပြီးတော့ဆင်းရဲခွာချတဲ့သူကိုကဲ့ရဲကြတဲ့ခေဖြစ်နေတယ်အဲ့ဒီဆင်းရဲတွေခွာချဖို့ရအတွက်ကြတော့ဘာကိုသွားနှလုံးသွင်းရဟုတ်ပြီခေကာလအနေထားရပစ္စည်းတောင်းပုံရောင်းပုံစုထားမှလူလို့ထင်တာဆိုတော့လေပစ္စည်းတောင်းပုံရောင်းပုံကတော့ရှိမှဖြစ်မယ်ရှိတဲ့ပစ္စည်းဖြစ်တဲ့အခါမှာရှေ့သူတော်ကောင်းကြီးမြတ်ဘလို့နှလုံးသွင်းလဲသူတို့နှလုံးသွင်းတာကဒီပစ္စည်းငါနဲ့မဆိုင်ဘူးလူထားတဲ့ပစ္စည်းအရှင်မကတ္တပရဲ့စိတ်ထားဆိုလူထားလို့လည်းပဲမတွေ့တာဘူးမရှိလို့လည်းပဲမကြောက်ကြဘူးရထားတဲ့ပစ္စည်းကိုလည်းခုံမင်းမှုမရှိဘူးဒီလိုမျိုးနေတဲ့အခါမှာသူတော်ကောင်းစိတ်လွတ်လွတ်ချွတ်ချွတ်ဖြစ်တာပဲဆိုတော့ဩသူတော်ကောင်းကြီးများ၏စိတ်ကိုဤကဲ့သို့ငုံမြတ်ပါလားသူတို့စိတ်မျိုးရအောင်ကြိုးစားမှဖြစ်မယ်လို့အလူတစ်ခုလောက်ခံနေကိုယ့်ရဲ့အခြေခံစိတ်ကိုပွားရတဲ့တရားနဲ့ပြိတ္တတို့အရှင်သာရိပုတ္တရာအရှင်မဟာမောကလန်တို့ဆိုရင်လည်းသူတော်ကောင်းကြီးများသူတို့အလူမလုံတော့ဘူးလားစဉ်းစားကြည့်တော့ခုနကလိုပဲကိုရတဲ့ဆုံးကိုပြန်ပြီးလှူတာမျိုးတွေရှိတယ်ပစ္စည်းတွေစုမထားတဲ့အတွက်ကြောင့်အလူခံလို့ရတယ်ဆွမ်းလှူတယ်အလူခံလို့ရတာလေအဝတ်ပိုင်းလေးတွေပြန်တွေ့တယ်အလူခံလို့ရတဲ့အခင်းလေးတွေပြန်တွေ့ရတာပဲဒီတော့တန်ကယဟန်ကဖြစ်ထားတဲ့ပုဂ္ဂိုလ်ကြီးတွေလည်းလှူတာပဲလို့သွားတွေ့တော့ဩဘာမှမဟုတ်ခဲနဲ့သိရင်ငရဲသွားမယ်သူကမလှူဘူးဆိုတော့တရားနာပရိသတ်ကိုအဟောစရာမကောင်းဘူးလားဟုတ်ပါဘူးနေ့စဉ်နဲ့အမြတွေ့တာကလည်းအကုသို့အတွေ့ပြောတာကလည်းအကုသို့အပြောတခါမှလည်းမစင်ကြဲတဲ့သူကလူမနေနဲ့ဆိုတဲ့စိတ်ထားမျိုးထားတာတန်တာရမောစကအယူမျိုးရှိတဲ့သူမျိုးတွေပဲနော်တတဝါလူချွတ်မှကျွတ်ဆိုတဲ့ပုဂ္ဂိုလ်မျိုးနတ္ထိကဝါဒအယူရှိတဲ့ပုဂ္ဂိုလ်မျိုးလှူတာအကျိုးမရှိဘူးလို့ပြောတယ်လှူတာကုံတာပဲလို့ပြောတဲ့သူတွေအတွက်ကစဉ်းစားကြည့်တော့အနာစရာပွားတွေ့ရတယ်သူတို့ကလှူတာကုံတာပဲဆိုတော့ယန္တာကြီးတွေကလှူတာသူတို့ကဘာမလို့လဲလို့ကြည့်ပြီးတော့အနာတယ်ဗျာပြိတ္တတို့ဒါကြောင့်မလို့လူတွေတန်းတယ်အလူဒါနတွေအများကြီးလုပ်တယ်ဆိုတာသူတော်ကောင်းတွေလမ်းစဉ်ကိုသွားနေတာသူတော်ကောင်းတွေကလှူတာမရှိရှိတာကိုလှူတာမရှိရှိတာကိုကြွေးတာဘယ်တော့မှစေတနာပြွန့်တိုသွားတယ်ဆိုတာမရှိဘူးသူတော်ကောင်းယဟန္တာကြီးများတချို့ယဟန္တာကြီးများဆိုသုံးခံရလာတဲ့အဆုံးကိုပြန်ပြီးတန်ခါးတွေကိုပြန်ပြန်လှူအဲလှူလို့ကုံသွားရင်နောက်တစ်ခါဆုံးပြန်ခံပြန်လာပြီးပြန်လှူကုံသွားနောက်တစ်ခါဆုံးပြန်ခံပြန်လာပြီးလှူအငတ်ဆံဒီလူရဲတရားနာပရိသတ်မှန်ပါဗျာဒီလိုသူတော်ကောင်းတွေအကြောင်းမလေးလာထားတဲ့သူကတော့ငါပိုက်ဝါပြီးရောငါအိမ်မှာလုံလောက်ရောပြီးရောငါမိသားစုဝါရောပြီးရောလူမနေနဲ့လူတော့လည်းဘာအကျိုးရှိမှာမှတ်လို့သက်ဆံကုံနာရှိအိမ်ကဆံကုံနာရှိအိမ်ကသမင်းကုံနာရှိမလူနဲ့နတ္ထိကဝါဒဖရာသာသနာထဲမှာနေနေမဲ့ဒီလူတွေထဲမှာပဲနတ္ထိကဝါဒတွေရှိတယ်တရားနာပရိသတ်တို့မှန်ပါဗျာဒီတန်တာရမောစကယူတဲ့သူတွေကလည်းဘုရားသာသနာထဲမှာပြိတ္တာမကပြောတယ်အရှင်မြတ်ဘုရားဘုရားတိပိတော်သာသနာထွန်းကားတဲ့ခေတ်ကြီးမှာရောက်နေပြီကမှဘုရားတိပိတော်ဒီအယူအဆကြောင့်ပြိတ္တာဖြစ်ရတာပါဘုရားဆင်းရဲရတာပါဘုရားတရားကလည်းမနာနာပြန်တော့လည်းပဲမသိသိပြန်တော့လည်းပဲမကျင့်တဲ့အခါကျတော့အဲ့ဒီလိုမျိုးတွေဖြစ်ကုန်ကြတာကိုယ့်ထဲမှာငယ်ငယ်ကလေးကအယူဆွဲပါလာတဲ့အယူအဆများဥပမာအဖြစ်ရသော်ဘုရားရှင်ကိုတော်မြတ်ကြီးကသူတပါးကိုဝစီတုသရိုက်တွင်နဲ့မဆက်ဆံရဘူးလိမ်မပြောရဘူးဂုံးမတက်ရဘူးမဆဲရဘူးအကျိုးမရှိတဲ့ဇာကမပြောရဘူးလို့မြတ်စွာဘုရားမှားထားတယ်မှားထားပြင်မဲ့လို့အိုးကိစ္စတခုကြုံလာတဲ့အခါမူသားမပါလင်္ကာမချောတဲ့အယူလွဲမသွားဘူးလား
မူသားမှာပါလင်္ကာမချော့တဲ့ဆိုလိမ့်တဲ့စကားကိုပေါ့ပေါ့တန်တန်လေးပြောတယ်သူကမေးရင်ဘာဘာသာလဲလို့မေးတော့ဗုဒ္ဓဘာသာလို့ဖြေတယ်မြတ်စွာဘုရားကဗုဒ္ဓဘာသာလို့သူလိမ့်မပြောရဘူးလို့ခေါ်ထားတယ်ဒါပေမဲ့သူကစင်ကြေပေးတာမူသားမှာပါလင်္ကာမချော့အဲ့ဒီလိုမျိုးလေးတေးလေးတွေတေးသေးလေးတွေနဲ့ချွတ်လို့မရတဲ့အစွဲတွေအများကြီးရှိတယ်ဆိုတာကိုယ်စိတ်ကိုပြန်လေ့လာကြည့်ကိုယ်စိတ်ကိုပြန်လေ့လာကြည့်တဲ့အခါမှာဖះကဟဲ့အတ္တမတတ်ပါနဲ့ဆိုဩကိုဝမ်းတစ်ခါအတွက်ကတော့တတ်နေရအောင်ပါပဲဒီလိုအယူအဆရှိအဲ့ဟာဒိဋ္ဌိပဲဖះရှင်ကိုရမြတ်ကြီးကသူများအတ္တတတ်တဲ့အခါမှာငရဲကျတတ်တယ်ငရဲဘဝကလွတ်တဲ့အခါလဲပြိတ္တာဖြစ်တတ်တယ်လို့ဟောထားဒါပေမဲ့တတ်မှာပဲကိုတဝန်တခါမိသားစုဝမ်းရဲ့အတွက်ကတော့တတ်မှာပဲဒီလိုပြောတယ်ဘာသာနာထဲမှာနေပြီးတော့မိစ္ဆာဒိဋ္ဌိဖြစ်နေတာသူကမင်းရင်တော့အိမ်မှာဘုရားရှင်လည်းရှိတယ်ဘုရားကဆွမ်းတယ်ရေတန်းတွေလည်းကတ်တယ်အယူကတော့ဝမ်းကိုဝမ်းတခါအတွက်ကတော့တတ်လို့ရတယ်ဟုတ်လားအဲ့ဒီလိုမျိုးတွေယူတဲ့သူမျိုးအခုသံသာရမောစကအယူရှိတယ်ဒီပိဋကမှသူလည်းရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးတရင်တုံးကရွာမှာနေတဲ့ကလေးပဲရာမနေတဲ့ကလေးဖြစ်ပြီးတော့အရှင်သာရိပုတ္တရာမထေရ်ကိုရောမြတ်ကြီးရဲ့ဆုံးမအုပ်ချုပ်မှုဟောပြမှုအောက်မှာနေတဲ့ယွာသားတွေပဲအဲ့ဒီတဲကမှဒီလိုအယူတွေရှိတယ်ဆိုတော့ဒီဘက်ခင်လည်းမထူးဆန်းပါဘူးနော်ဒီတော့အရေးကြီးတာကြတော့အယူအဆတွေလွဲပြီးတော့အလုပ်တွေလွဲသွားတဲ့အခါကျတော့သမ္မာမက္ကေမဟုတ်တော့ခင်နဲ့မိစ္ဆာမက္ကေတွေပွားတဲ့အတွက်ကြောင့်အခုပြိတ္တာမကဲ့သို့စင်ရတရားတွေကြုံတတ်တယ်လို့အဝေကရစေကိုရာအတွက်စွန့်တလုံးနဲ့နတ်သက်တထောင်ဆိုတဲ့တရားကိုဟောတာဖြစ်တဲ့တရားနာပရိသတ်တို့မှန်ပါဗျာဒီတော့ဘုရားရှင်ကိုရောမြတ်ကြီးကဣကုဝိမယံတော်မြတ်ဥစ္စေသာတို့ဒုက္ခနိရောဓာဂါမိတို့ကဲ့သို့စင်ရခြင်းသဘောတရားတို့၏ချုပ်ငင်းခြင်းကိုရောက်စေတတ်သောပฏิပဒါအကျင့်တရားဖြစ်ပါလေသောအရိယာသစ္စာအရိယာတို့၏အမှန်တရားသည်အဓမ္မေသာအဘေတရားဖြင့်ဖြစ်ပါပေသတည်းသေကဝေပြာတော်များဥစ္စေသာတို့သံဃာဒိဋ္ဌိသံဃာသင်္ကပ္ပသံဃာဝါစာသံဃာကမ္မတာသံဃာအာဇီဝသံဃာဝါယာမသံဃာသတိသံဃာတမာတိဟုဆိုအပ်ပေသောအထေဘိကောဧကာရှိပါရှိပါပေသောအရိယောမြင့်မြတ်ပေလာသောမတ်ဘောလံရောက်၏ဒုက္ခနိရောဓအဂါမိတိစေခြင်းချုပ်ရာတို့ရောက်စေတတ်ပါပေသောပฏิပဒါအကျင့်တရားအမှန်ဖြစ်ပါပေသောအရိယာသစ္စာဝရိယာတို့၏အမှန်တရားဖြင့်ဖြစ်ပါပေဟု၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ကြီးသည်အဝဟောစကောင်းစွာမတွေ့ဟောကြားတော်မူခဲ့အဲ့ဒီလိုမသင်တရားရှိပါသေးတယ်ဆင်းရဲခြင်းကုန်ရာကိုရောက်စေတတ်တယ်ဆင်းရဲခြင်းတွေမဖြစ်အောင်တားနိုင်တယ်ဒီတော့ဘုရားရှင်ကသမ္မာဒိဋ္ဌိဘယ်လိုွားကြမလဲသမ္မာဒိဋ္ဌိဆိုတာဘယ်လိုလဲဆင်းရဲကိုတိအောင်လုပ်မြင်ရင်မြင်တယ်မြင်တယ်မြင်တာဆင်းရဲပဲကြားရင်ကြားတယ်ကြားတယ်ကြားတာဆင်းရဲပဲဘာကြောင့်လဲဒီတရားတွေဟာယုတ်တရားတွေတိစိတ်ကနံတရားတွေမြင်တတ်ယုတ်တိတ္တနံကြားတတ်ယုတ်တိတ္တနံအဲ့ဒီယုတ်တရားနဲ့နတ်တရားတွေကြီးတဲ့မြင်ကြကြားကြနံကြစားကြထိကြတွေးကြဖြစ်နေတဲ့နေရာမှာသူပဲမှာပဲမဆွဲပဲဒါဆင်းရဲတရားလို့သိခြင်းပဲလေအဲ့ဒီလိုဆင်းရဲတရားလို့သိကြည့်တဲ့အခါမှာဒီဆင်းရဲတရားတွေအကြောင်းယုတ်တရားပါကြောင့်ဖြစ်အာဟာရကြောင့်ဖြစ်တယ်ဝေဒနာသားကြောင့်ဖြစ်ဖတ်တာကြောင့်ဖြစ်တယ်တင်ညာသားကြောင့်ဖြစ်ဖတ်တာကြောင့်ဖြစ်တယ်။သင်္ခါရပါကြောင့်ဖြစ်ဖတ်တာကြောင့်ဖြစ်တယ်။ဝိညာဏပါကြောင့်ဖြစ်ဖတ်တာကြောင့်ဖြစ်တယ်လို့ဘုရားဟောထားတဲ့တရားနာပရိသတ်တို့အကြောင်းတရားတွေကိုသိတဲ့အတွက်ကြောင့်ဖတ်တာဒန်းချက်ကာကွယ်နိုင်ကြတဲ့ပုဂ္ဂိုလ်များဖတ်တာဖြစ်တဲ့အချိန်မှာဝေဒနာကိုထိမ့်သိမ့်နိုင်ကြကုန်၍တဏှာမဖြစ်အောင်ထားနိုင်တဲ့ပုဂ္ဂိုလ်များဆင်းရဲချုပ်တဲ့တရားနာပရိသတ်တို့ဝေဒနာကိုခံစားတဲ့နေရာမှာလည်းသောဝေဒနာကိုစွစို့သောသဘောတတ်ဆွန်သောသဘောနဲ့ခံစားတတ်တဲ့သူကတစ်မျိုးရှိပေမဲ့တတ်ဆွန်ခြင်းမပါဘဲနဲ့ခံစားတယ်ဆိုတော့သူတော်ကောင်းတွေရှိကြတယ်။
တတ်ဆွမ်းခြင်းမပါတဲ့ခံစားတဲ့ပုဂ္ဂိုလ်တွေကဥပိ္ပခာသဘောနဲ့နေနိုင်တယ်မြင်ရင်မြင်ကမြတ်ဖြစ်တယ်ဒိဋ္ဌိဒိဋ္ဌာမတ္တံဘဝိတ္တိကြားမြင်ကြားပါမြတ်ဖြစ်တယ်သူတေသူတ္တမတ္တံဘဝိတ္တိနံရင်နံကမြတ်ဖြစ်တယ်စားရင်စားပါမြတ်ဖြစ်တယ်ထိရင်ထိကမြတ်တာဖြစ်တယ်မုတေမုတ္တမတ္တံဘဝိတ္တိပြီးရင်ထိကမြတ်တာဖြစ်တယ်ဝိညာတေဝိညာတမတ္တံဘဝိတ္တိလို့ဘုရားဟောတယ်တရားနာပရိသတ်တို့ကုသံဓမ္မအာဟုဇမဖြစ်အောင်အဲ့ဒီလိုဥပိ္ပခာကလေးနဲ့နေနိုင်ကြတဲ့အခါမှာစင်ရဲ့ချုပ်သွားတာပဲစင်ရဲ့ချင်းချုပ်သွားတဲ့အခါစင်ရဲ့ချုပ်ကိုအကျင့်ကိုလည်းသူကသိနေပြီတတိကောင်းမှဖြစ်မယ်ကောင်းကောင်းအားထုတ်မှဖြစ်မယ်စိတ်ကတည်ကြည်မှဖြစ်မယ်အမှန်တိုင်းမြင်မှဖြစ်မယ်ဆိုတဲ့လမ်းကြောင်းကိုမြင်တဲ့တရားနာပရိသတ်တို့ဟုတ်ပါဘူး။ဒါဆိုရင်ဒီပုဂ္ဂိုလ်ဒီတစ္ဆာလေးပါးကိုသိတဲ့အတွက်တမ္မာဒိဋ္ဌိမက္ခင်ကွာပြီးသွားပြီ။တမ္မာသမာဓိမက္ခင်စတဲ့မက္ခင်ဘေကိုလည်းပဲအစဉ်အစဉ်မြတ်စွာဘုရားဟောသွားတဲ့နေရာမှာတမ္မာဒိဋ္ဌိပြီးတော့တမ္မာသင်္ကပ္ပမက္ခင်ဘာဒီကွာမလဲ။နိက္ခမသင်္ကပ္ပောအပြာပါဒသင်္ကပ္ပောအဝိဟိတသင်္ကပ္ပောအယံဝုစတိဘိက္ခုသမ္မာသင်္ကပ္ပောတဲ့သမ္မာသင်္ကပ္ပမှန်ကန်စွာတွေးတယ်ဆိုတာနိက္ခမ္မသင်္ကပ္ပောတန္တရာဝစိယကလွတ်ခြင်းတဲ့တရားအားထုတ်ခြင်းတဲ့စိတ်ကိုဆေးခြင်းတဲ့ကာမဂုဏ်တွေကလည်းစိတ်ကိုခွာခြင်းတဲ့ဆိုတဲ့အတွေးဟာနိက္ခမ္မသင်္ကပ္ပတရားနာပရိသတ်တို့တရားအားထုတ်ခြင်းတဲ့တရားအားထုတ်ခြင်းတဲ့ဆိုတာနိက္ခမ္မသင်္ကပ္ပလွမြောက်ဖို့ရအတွက်တွေးတယ်အပြာပါဒသင်္ကပ္ပသူများကိုမဖြတ်စည်းခြင်းတဲ့အတွင်းမျိုးမြတ်တာပွားတယ်။အဝိဒိဋ္ဌာသင်္ကပ္ပသူများကိုမငြင်းဆဲခြင်းတဲ့အတွင်းတနာရယ်ပဲ။တနာခြင်းကရုဏာမြတ်တာတရားဓာရီပွားပေးနေတာတမ္မာသင်္ကပ္ပလို့ခေါ်တဲ့တရားနာပရိသတ်တို့။မှန်ပါဗျာ။ဒါဆိုရင်တမ္မာဝါစာမက္ခင်အဘယ်သို့ပွားမလဲ။မုဒါဝါဒဝေရမဏိပိတုနာယဝါစာယဝေရမဏိပရုတယဝါစာယဝေရမဏိတံဖတ်တလပါဝေရမဏိအယံဝုစတိဘိက္ခဝေတမ္မာဝါစာစင်ရဲ့ခြင်းချုပ်ခြင်းလေဆိုရင်စင်ရဲ့ခြင်းချုပ်ဖို့တမ္မာဝါစာမက်ကေကိုပွားဖို့ပွားမှာဖြစ်မယ်တမ္မာဝါစာမက်ကေကိုပွားမယ်ဆိုလို့ရှိရင်အနောက်ရှက်ပေးတတ်သောဟန်တာတတ်သောဆုတ်ယုတ်တတ်သောတရားတွေကဘတ်တာရာမတာတဲ့စကားပြောခြင်းနိုင်မွေလျောခြင်းသည်ကုသိုလ်တရားကလည်းဆုပ်ယုပ်တယ်တရားနာပရိသတ်တို့မှန်ပါပါဘုရားစကားပြောခြင်းဒီကုသိုလ်တရားကလည်းဘာကြောင့်ဆုပ်ယုပ်စေတလဲဆိုစကားကိုပြောရင်မမှန်တဲ့စကားတွေကပါလာတယ်စကားတွေပြောရင်လည်းသူများချစ်ချင်းကိုကွဲသွားစေတဲ့အထင်လွဲသွားစေတဲ့စကားတွေပါလာတယ်စကားတွေပြောရင်လည်းသူများအကြောင်းတွေပါလာတော့စိတ်လိုလက်ရကြမ်းကြမ်းတန်တန်ပြောမိတာပါလာတယ်စကားတွေပြောရင်လည်းကုသိုလ်လည်းမဖြစ်စီးပွားလည်းမဖြစ်လူမှုရေးလည်းမဖြစ်ပညာရေးလည်းမဖြစ်စေတဲ့စကားတွေပါလာတယ်။အဲ့ဒါတွေပါလာပြီးဆိုလို့ရှိရင်မိစ္ဆာဝါစာဖြစ်တဲ့အတွက်ကြောင့်စင်ရဲတဲ့မှာထပ်နစ်နေအောင်ပါပဲ။စင်ရဲကလွတ်ချင်တယ်ဆိုရင်တော့လိန်လဲမပြောပါနဲ့။ရည်ရင်ပြောင်းကျင်လို့တော့လိန်မပြောပါနဲ့။ဂုံးလည်းမတိုက်ပါနဲ့။တကယ်ချင်းချင်းချင်းတယောက်နဲ့တယောက်မကြည့်ချင်းတော့အောင်ဖြစ်သွားအောင်မပြောပါနဲ့။ကျန်တဲ့စကားမပြောပါနဲ့မကြိမ်ပါနဲ့မရေရွတ်ပါနဲ့အကျိုးမရှိတဲ့စကားမပြောပါနဲ့ကုသိုလ်လည်းမဖြစ်စီးပွားလည်းမဖြစ်ပညာလည်းမတိုးတဲ့စကားမျိုးပြောဖို့မပြောပါနဲ့ဘုရားဟောတဲ့တရားနာပရိသတ်တို့သမ္မာကမ္မန္တမက္ကိဘလို့ပွားမတော့ပါဏာတိပါဒာဝေရမဏိအာဒိနာဒါနာဝေရမဏိကာမေတုမိစ္ဆာစာရာဝေရမဏိအယံဝုစတိဘိက္ခုသမ္မာကမ္မတော့လို့ဟောတဲ့တရားနာပရိသတ်တို့သူအတတ်တခြင်းကရှောင်းပါသူဥစ္စာပိုးခြင်းကရှောင်းပါကာမဂုဏ်နိုင်မှောက်မှောက်မှမှကျင့်ခြင်းမှရှောင်းပါအဲ့ဒီလိုရှောင်းလို့ရှိရင်တမ္မာကမ္မန္တဖြစ်ပါလိမ့်မယ်ဘုရားကသူအတတ်တက်ရင်စင်ရဲ့ခြင်းကိုရောက်စေတဲ့အပေကြအပေကလို့ရင်ပြိတ္တာဖြစ်မယ်လို့ဟောထားဒါပေမဲ့ခုနပြောသလိုကို့မိသားစုတဝန်တစ်ခါအတွက်ကတော့တတ်မှာပဲဆိုရင်တော့စင်ရဲ့တဲ့မှာထပ်ပြီးနစ်မှာပဲဘုရားကကိုယ့်ရဲ့အလုံးနဲ့กายกันเนี่ยลุเตอลุเตมาอัตตัตตะมาปาบาซีเนี่ยโคดามาปาบาซีเนี่ยตูเมียอัญญาจุหลนดาเนี่ยมาปาบาซีเนี่ยดาส่วนเนี่ยตัมมากัมมันตะဖြစ်มั้ยလို့အထင်ရှားဟောထားတယ်ตัมมาอาชีวะမဲ့ကဘယ်လိုပွားမလဲ
အရိယာပုဂ္ဂိုလ်တို့သည်မိစ္ဆာအာဇီဝတွေကိုရှောင်ကျဉ်ပြီးတော့တမ္မာအာဇီဝနဲ့စီဝိတံအတ္တမွေးမှုကိုကပ်ပေတိပြုတ်တတ်ကြတယ်။မိစ္ဆာအာဇီဝတွေဆိုတာကအတ္တသတ်ပြီးတော့အတ္တမွေးဝမ်းကြောင့်ပြုတ်တာ။လက်နက်တွေရောင်းပြီးတော့အတ္တမွေးဝမ်းကြောင့်မှုပြုတ်တာ။အစိတ်တွေရောင်းပြီးတော့အတ္တမွေးဝမ်းကြောင့်မှုတွေပြုတ်တာ။အရက်သေးစားတွေရောင်းပြီးတော့အတ္တမွေးဝမ်းကြောင့်တွေပြုတ်တာဟာမိစ္ဆာအာဇီဝနဲ့တရားနာပရိသတ်တို့ဘုရားဘာသာဆိုရင်အဲ့မိစ္ဆာအာဇီဝကိုနားလည်ရမယ်တဲ့မိစ္ဆာအာဇီဝကိုရှောင်ပြီးကိုယ့်ရဲ့အတ္တမဝန်းကြောင့်မဟုတ်ဟာဒီတရားတွေနဲ့လွတ်နေမှဝစီတုစလိုက်လည်းပဲမပါမှကာယတုစလိုက်လည်းပဲမပါမှစင်းစင်းကြက်ကြက်အတ္တမွေးမှုကိုဖြစ်အောင်အတ္တနိုင်ဆုံးကြိုးစားပြီးနေရင်ဆင်းရဲကုန်နိုင်တယ်အခုတော့အတ္တမဝန်းကြောင့်မဟုတ်နဲ့ပတ်သက်လာလို့ရှိရင်ငါဝန်းဝါကိုအရေးကြီးတယ်အမိသားစုဝမ်းဝါကိုအရေးကြီးတယ်။အမိသားစုခါးခါကိုအရေးကြီးတယ်ဆိုတော့ဒီအတ္တရှည်တန်းတင်လိုက်တဲ့အခါမှာတရားလည်းရာရာဖြစ်သွားတာပဲတရားနာပရိသတ်တို့။ဖရားလည်းရာရာဖြစ်သွားတာပဲတရားလည်းရာရာဖြစ်သွားတာပဲ။ဘာမှအလေးမထားတော့ဘဲနဲ့ဖရားကိုမယုံသေးတရားကိုမယုံသေးဖြစ်သွားတော့တယ်။ဒီလိုမျိုးဖြစ်သွားမှဆိုတော့မြတ်စွာဘုရားကသမ္မာအာဇီဝဖြစ်အောင်ကြွားပါသမ္မာဝါယာမှာဘယ်လိုပွားကြမလဲမဖြစ်သေးတဲ့အကုသိုလ်တရားတွေကိုမဖြစ်လာအောင်လို့စန္ဒံစနေတီစန္ဒရှိပါတယ်စန္ဒဖြစ်စေပါတယ်ဝါယမတိလုံလပြုပါတယ်ဝိရိယအာရပတိဝိရိယထုတ်ပါတယ်စိတ်တံပက္ကနာတိစိတ်ကိုချီးမြှောက်ပါတယ်ပတ္တဟတိပွားများပါတယ်တရားနာပိဋကတ်တို့မှန်ပါပါဘုရားအကုသိုလ်မဖြစ်ပါစေနဲ့မဖြစ်သေးသေးသောအကုသိုလ်မဖြစ်ပါစေနဲ့ဆန္ဒအမြဲရှိ။သွားရင်လည်းဖြစ်ဖြစ်လာရင်လည်းဖြစ်ဖြစ်ဒီနေ့မဖြစ်သေးသောအကုသိုလ်မဖြစ်ပါစေနဲ့။ဒီနေ့ဖြစ်ပြီးသောအကုသိုလ်ဆိုလို့ရှိရင်လည်းပဲပယ်နိုင်ပါစေ။အကုသိုလ်ဆက်ပြီးတော့အကုသိုလ်စိတ်ကြီးနဲ့မနေပြရစေနဲ့ဆန္ဒရှိတယ်။ကြိုးစားတယ်။စိတ်ကိုချီးမြှောက်ထားတယ်။စိတ်ကိုစောက်တည်ထားတယ်လို့တရားနာပရိသတ်တို့ကိုယ့်ရဲ့ဆုံးဖြတ်ချက်နဲ့ကိုယ့်ရဲ့ခံယူချက်နဲ့ကိုစိတ်ကိုအဲ့ဒီလိုဆုံးဖြတ်ထားဖို့တော့လိုမယ်တဲ့ဖြစ်ပြီးတဲ့ကုသိုလ်ကောင်းမှုဆိုရင်တော့ပွားမှဖြစ်မယ်ဘာကုသိုလ်တော့လုပ်ထားတယ်အခုပြုနေတဲ့ကုသိုလ်လည်းပဲအမာရိရမယ်ကုသိုလ်ဆိုရင်ဆက်ပြီးတော့ပွားဆက်ပြီးတော့ပွားကုသိုလ်တွေပဲပွားပါစေကုသိုလ်တွေပဲတိုးပါစေဆန္ဒရှိထားရမယ်တဲ့ဒီလိုဆန္ဒရှိတဲ့ပုဂ္ဂိုလ်ကဘယ်ကုသိုလ်ရမလဲဘေးထောင်လေးမှာဘာကုသိုလ်လုပ်လို့ရသေးသလဲဘေးကြောင်လေးမှာဘာကုသိုလ်လုပ်ဖို့ကြံနေသေးသလဲကုသိုလ်လုပ်ဖို့ဆန္ဒသာရှိဆန္ဒရှိတဲ့ပုဂ္ဂိုလ်နီလန်ရှာလာတာပဲတရားနာပရိသတ်ဆန္ဒမရှိတဲ့ပုဂ္ဂိုလ်ကကုသိုလ်ပွားဖို့အတွက်ကတော့အရှိမကုသိုလ်အထုတ်ကြီးချပေးထားတာတောင်ခွာကျော်သွားတယ်တရားနာပရိသတ်တို့ဥပမာဘယ်လိုနေရာမျိုးပြောမလဲကုသိုလ်ကောင်းမှုဆိုတာတန်ရှင်းရေးလုပ်ရင်လည်းကုသိုလ်ကောင်းမှုပဲကျွေးတာမွေးတာလုပ်ရင်လည်းကုသိုလ်ကောင်းမှုပဲဒီတန်ရှင်ရေးလေးလုပ်လို့တက္ကစီလေးတစ်ချက်လဲလိုက်ရင်ကုသိုလ်ရမယ်ကိစ္စကိုအဲ့ဒီအမိုက်ပုံပေါ်ကာယခွာသွားတယ်ကိုကမလဲတဲ့အပြင်ကိုကကုန်တရေထွေးပစ်ခဲ့တဲ့သူလည်းရှိတယ်ဗျာနာပြိပတ်တို့ဒီတော့ကုသိုလ်ကောင်းမှုတွေလုပ်เสียအခွင့်အလမ်းတွေရှိပြီးရှေ့မှာအပုံလိုက်ကြီးချပေးထားတာတော့ခွာကျော်သွားတဲ့သူမျိုးတွေရှိတဲ့အတွက်ကြောင့်ကုသိုလ်ဒီစံတရှိမှရတယ်ဆန္ဒရှိတဲ့ပုဂ္ဂိုလ်ကဖုံလေးတစ်စက်တင်နေတာဒါလေးတုတ်လိုက်လို့ရှိရင်ကုသိုလ်ရတယ်လို့ပြီးတော့အဲ့ဒီဖုံလေးတစ်စက်အမှုံလေးတစ်ချက်ကအစအလွတ်မပေးပဲနဲ့ဘယ်တော့ဘယ်နေရာမှမအလွတ်မပေးပဲကုသိုလ်ယူတတ်တယ်တရားနာပရိသတ်တို့မှန်ပါပါဘုရားဒီတော့မဖြစ်သေးတဲ့အကုသိုလ်မဖြစ်ပါစေနဲ့ဖြစ်ပြီးတဲ့အကုသိုလ်ပျောက်သွားပါစေမဖြစ်သေးတဲ့ကုသိုလ်တွေတော့ရပါစေဖြစ်ပြီးတဲ့ကုသိုလ်တွေတော့ပူပြီးပူရပွားပါစေလို့စံတန်စံတာဇနေတိဖြစ်စေဤဝါယမတိလုံလာပြုဤဝိရိယအာရပတိဝိရိယကိုအားထုတ်ဤစိတ်တန်စိတ်ကိုပက္ကနာတိချီးမြှောက်ဤဗတ္တဟတိတိဆောက်ဤဘိကဝေယဟံတို့အယံဤတရားကိုအမဝါယမောတမဝါယမဟုယောဝစ္စတိဆိုအပ်ဤလို့ဘုရားဟောတာတရားနာပရိသတ်တို့မှန်ပါပါဘုရားဒီလိုဆိုရင်တမ္မာတမ္မာတိကိုတော့တမ္မာဝါယမဆိုတော့အားထုတ်ပြီးဤသမ္မာတတိဘာ၏ကိုတတိယရာမှာလေလို့မြတ်စွာဘုရားထပ်မေးတော့ကာယေကာယနုပတ္တိဝိဟရတိအာတာပိသံသဇာနောတတိမဝိနေယလောကေအဘိစ္စာဒေါမနတံ
ယောဂပေါင်းမှာယောဂပေါင်းကိုအဖန်တလဲလဲရှုနေတယ်ကိလေသာကိုလောင်မြိုက်စေတဲ့အကျင့်တရားရှိတယ်အတိရှိတယ်ပညာအစဉ်ကျင်ရှိတယ်အဘိဓါသောမနတ္တကိုပယ်၍ပယ်၍နေပါတယ်တတိပဒံဘယ်နှပါးပါလဲတရားနာပြိတ္တယောဂပေါင်းမှာယောဂပေါင်းကိုအဖန်တလဲလဲရှုပြီးအဘိဓါသောမနတ္တပယ်နေတယ်ကာယမူပတ္တနာတတိပဒံခံစားမှုဝေဒနာပြင်မှာခံစားမှုဝေဒနာတွေကိုအဖန်တလဲလဲရှုပြီးတော့အဘိဓါဒေါမနတ္တမဖြစ်အောင်ပယ်နေတဲ့ဝေဒနာနုပတ္တနာပฏิပထံစိတ်အမူအရာတွေမှာစိတ်အမူအရာတွေကိုအဖန်တလဲလဲရှုပြီးတော့အဘိဓါဒေါမနတ္တမဖြစ်အောင်ပယ်နေတဲ့စိတ်တာနုပတ္တနာပฏิပထံအတွေ့အကြံအာယုံသဘောတရားတွေမှာလည်းတဲ့အဲ့ဒီအတွေ့အကြံသဘောတရားတွေနဲ့ပတ်သက်ပြီးအဘိဓါဒေါမနတ္တမဖြစ်အောင်သတိထားပြီးတော့ပညာအစဉ်ကျင့်နဲ့နေနေတဲ့ပုဂ္ဂိုလ်သည်ဓမ္မနုပတ္တနာပရိပတ်ံရှုတယ်လို့ခေါ်တယ်တဲ့တရားနာပရိပတ်တို့ဒါဆိုရင်ကောင်းမွန်စွာတတိထားနေတဲ့ပုဂ္ဂိုလ်ပါတမ္မာတမတိတည်ကြည်တယ်ဆိုတာကတော့ဘိက္ခုယဟန်တိဣဒ္ဓဣသာသနာနဲ့ကာမေဟိဝတ္ထုကာမကိလေသာကာမတို့မှာဝိဝိတ်စေဝကင်းစိတ်ရေတာတယင်းလို့ခေါ်ထားတော့ဝတ္ထုကာမရူပါယုံတတ္တာယုံကန္တာယုံရတ္တာယုံဘုဒ္ဓဘာယုံတို့နဲ့ပတ်သက်နေသောဝတ္ထုကာမတွေနဲ့လည်းစိတ်ကိုကင်းအောင်နေတယ်။ကိလေသာကာမဆိုတဲ့လောဘဒေါသမောဟစီသဘောတရားတွေကလည်းစိတ်ကိုကင်းအောင်နေတယ်။ဝိဝိဿအာဟုတလေဟိဓမ္မေဟိအာဟုသောတရားမှန်သမျှဒုစရိုက်တရားမှန်သမျှနဲ့လည်းကင်းအောင်နေတယ်။သဝိတကံသဝိစာရံကုသိုလ်တရားကိုပဲတွေးနေတယ်။ကုသိုလ်တရားကိုပဲသုံးသပ်နေတဲ့သဘောတရားနဲ့နေတယ်။ဝိဝေကဇံနိဝရဏတရားကိုကင်းအောင်နေတယ်ကာမစ္ဆန္ဒကင်းအောင်နေတယ်ဗျာပါဒကင်းအောင်နေတယ်အဲ့ဒီနိဝရဏတရားတွေလည်းကင်းတဲ့အတွက်ကြောင့်ပီတိဒုက္ခနှစ်သက်ခြင်းပီတိနဲ့နေတယ်ချမ်းသာမှုနဲ့နေတယ်အဲ့ဒီလိုပြည့်စုံရင်ပထမဇံနဲ့ပြည့်စုံပြီးတော့နေတယ်လို့ခေါ်တယ်တရားနာပိဋကတ်တို့ပထမဇံဒုတိယဇံတတိယဇံသရုတ်ဇံဆိုတာအမှန်တော့ထူးထူးခြားခြားမဟုတ်ဘူးကိုယ်စိတ်ကိုနိဝရဏတရားကလည်းကင်းအောင်ထားလို့အာယုန်တစ်ခုပေါ်ကုသိုလ်ကမ္မထာအာယုန်တစ်ခုပေါ်စိုက်ဆိုင်စုစုစိတ်မပြတ်အောင်ထားနိုင်တာကိုဇန်လို့ခေါ်တာတရားနာပရိသတ်တို့အဲ့ဒီအနေအထားမျိုးရအောင်နေပြီဆိုရင်ဒီပုဂ္ဂိုလ်ဒီသမ္မာသမာဓိကိုကြွားတယ်လို့ခေါ်တယ်နိဝရဏမဖြစ်အောင်ဒါကြောင့်အဘိဓါမဖြစ်စေနဲ့ဒေါမနတမဖြစ်စေနဲ့လှုပ်လှုပ်နေတယ်တွားနေတယ်အတရားမှတ်နေတယ်စိတ်ထဲမှာချစ်တာလည်းမပေါ်စေနဲ့မုန်းတာလည်းမပေါ်စေနဲ့စိတ်ပြန်လာလည်းမဖြစ်စေနဲ့ပူပင်နေတယ်ဆိုတာလည်းမဖြစ်စေနဲ့ဒါပယ်ရမယ်တရားဒါပယ်ရမယ်တရားလက်မခံရဘူးတဲ့တရားနာပရိသတ်အဲ့ဒီလိုလက်မခံတဲ့ပုဂ္ဂိုလ်ဟာသူ့ရဲ့စိတ်ကဝမ်းမြောက်မှုဖြစ်လာမယ်ပီတိဖြစ်လာမယ်និဝရဏတရားမသိလို့ကတော့တရားအထုတ်ရင်းနဲ့ရင်ပူနေလိမ့်မယ်និဝရဏတရားကင်းတဲ့ပုဂ္ဂိုလ်ဟာပီတိတွေဖြစ်ပြီးတော့တရားအထုတ်ရင်းနှစ်သက်နေလိမ့်မယ်။အဲ့ဒီပီတိတရားနဲ့ဖြစ်အောင်မဖြစ်ရင်ဖြစ်အောင်စိတ်ကိုပယ်ကြည့်ရမယ်။ဒီနေရာမှာလက်တွေ့တရားကြကြပြောမယ်ဆိုလို့ရှိရင်တရားအထုတ်ပြီးတချို့ကမှတ်တော်မှတ်နေတယ်။စိတ်ကပူနေတာပဲ။အဲ့စိတ်ပူနေတဲ့အခါမှာကိုယ်ပါလို့ကမပူရဘူး။စိတ်ပူမှုဆိုတာဟာပုဂ္ဂိုလ်စပဲ။ဒီတရားကပယ်ကြည့်ရ။ခြေကိုလုတ်တဲ့အလုပ်ကိုခြေနဲ့လိုက်စမ်း။ကိုယ်လုတ်တဲ့အလုပ်ကိုကြီးညိုလိုက်စမ်း။ဒီတရားတွေနိဗ္ဗာန်ရောက်မယ်တရား။ဒီတရားပြီကုသိုလ်စစ်စစ်ကိုလုပ်နေတဲ့တရားငါလုပ်နေတဲ့အလုပ်ကမှန်ကန်တဲ့တရားဆိုတာနဲ့အလိုလိုသဒ္ဓါစိတ်ပြန်ပေါက်လာသဒ္ဓါစိတ်ကိုစွပေးပါသဒ္ဓါစိတ်ကိုစွပေးပါဆိုတာအလကားစွလို့မရဘူးကိုယ့်ကိုယ်ကိုအဲ့ဒီလိုမွေးရဒီအလုပ်ဟာအာဟုတုကင်းအောင်လုပ်တဲ့အလုပ်ဒီအလုပ်ဟာအာဟုတုကင်းအောင်လုပ်တာမှန်တယ်ဆိုအလိုလိုနဲ့ယုံကြည်တာနဲ့တကြိမ်နဲ့အကုန်လုံးပြန်ပြီးတော့အေးသွားတယ်ယုံကြည်မှုဖြစ်လာတဲ့အခါမှာထပ်ထပ်ပြီးတော့ဒီအလုတ်ကလေးဒီတရားလေးအားထုတ်ခွင့်ရတာအင်မတန်အကျိုးကြီးပေစွာဒီတရားလေးအားထုတ်ခွင့်ရတာအင်မတန်အကျိုးကြီးပေစွာပီတိတွေချက်ချင်းပြန်ရတာဒါကိုပီတိပြန်မမွေးတတ်တဲ့ပုဂ္ဂိုလ်မျိုးကထိုင်လို့လားထိုင်နေရတာအချိန်ကမပြည့်နိုင်တာနဲ့စသည်ဖြင့်အပူအပင်တွေများနေအပူအပင်မရှိခုနစိတ်ကိုဆုံးမပြီးပယ်ထုတ်လိုက်တဲ့ပုဂ္ဂိုလ်ဥဒ္ဒစ္စကိုကုသကိုပယ်ထုတ်လိုက်တဲ့ပုဂ္ဂိုလ်ဘလို့ပယ်တယ်လဲဒီအလုတ်ကမြတ်တယ်ဒီလိုအထုတ်ခွင့်လေးရနေတာအင်မတန်အကျိုးကြီးတယ်ဒီလိုကုသိုလ်စိတ်ကလေးဖြစ်အောင်ထားရတာဒါအင်မတန်ရခဲ့တဲ့အခွင့်အရေးချက်ချင်းကျေနပ်သွားတယ်ချက်ချင်းချက်ချင်းအဲ့တိုင်းလုပ်ကြည့်လို့ရတယ်ဒါကြောင့်မလို့ဦးစင်းခဏခဏပြောတယ်ကုသိုလ်ကမ္မထံတရားအထုတ်တဲ့ချက်
ကြိုက်တဲ့အချိန်မှာကြိုက်တဲ့ပီတိကိုယူလို့ရအောင်အလေးအကျင့်လုပ်ထားလို့ပြောထားတယ်။ပီတိရဖို့ဆိုတာတရားတရားကလုံးလုံးကိုထပ်ဆံနေရမှာကိုလုံးနေတဲ့အလုပ်ပေါ်မှာဒီအလုပ်ကတကယ်အကုသိုလ်ပယ်တဲ့အလုပ်ပဲဒီအခိုက်တန့်လေအရန်တန်ဖို့ရှိတာပဲချက်ချင်းတရားတရားလေးတတ်တယ်။အဲဒီတရားတရားတတ်လာတာနဲ့အမြတ်ဒီအခိုက်ကလေးလောဘမှမရှိပဲဒီအခိုက်ကလေးဒေါသမှမရှိပဲမှတ်နေနိုင်တယ်မှတ်နေနိုင်တယ်ကျင့်တ်သွားတယ်ခဏလေးမှတ်မိတော့ဘာဖြစ်လဲကုသိုလ်စိတ်တွေဖြစ်သွားပြီးကျင့်တ်ไอ้จีนัดตัวได้ไส้กะปิติฉะชิ้นเปลี่ยนผิดดิปิติเนี่ยณีบาโลเมษาพยาฮ้อเด้อะนี่ปิติเนี่ยณีได้อาคามาวันเหมี่ยวหมู่จองผิดลาเด้ดิปิติเตียผิดลาได้ด้วยจองไส้กะเปลี่ยนจีรวาได้อไคตันอะห่าซันเบ้ดิซันเตียเนี่ยไส้ไส้ซุซุชู่ณีเด้ตีณีเด้ตูหาตัมมาตมาธิแมกเกนโกปวาดะตะคาปวาดะเนเนยะเด้นอกตะคาปวาดะญาญายะ5นาทียะเด้ตมาธิโก10นาทียะออนลุเด้7မိနစ်ရတဲ့တမာတိကို15မိနစ်ရအောင်လုပ်တယ်။ဘာမှမလုပ်ခဲနဲ့တော့မစပဲနဲ့တော့ဘာမှမသိဘူးတရားနာပရိသတ်။မှန်ပါဗျာ။ဒီတော့တမာတမာတိမက်ကတမာတမာတိမက်ကတရားတွေများစွာပြောကြတော်လဲတဲ့လက်တွေဘလို့တမာတိရအောင်ပြန်လုပ်မလဲမလုပ်တတ်ကြဘူး။တရားစကားကိုများစွာပြောတော်လဲတဲ့ဒီစိတ်ဒီလိုတရားပွားလိုက်ရတယ်ဆိုတာတရားနာပရိသတ်ကမသိဘူး။တရားတရားဖြစ်သွားအောင်ချက်ချင်းကိုယ့်ကိုယ်ကိုစိတ်ကိုဗဒဟတိစောက်တည်လိုက်တာဒါဟာကုသိုလ်စိတ်မစိတ်ထဲမှာအခုတို့လုံးဝမဝင်စင်နဲ့မဝင်ဘူးဟဲ့ပီတိဖြစ်သွားတယ်ဟုတ်လားအခုတို့မဖြစ်တဲ့စိတ်နဲ့နေလို့ရပြီပဲခဏတာအကာလအပြင်မှာအခုတို့လုံးဝမရှိတဲ့စိတ်နဲ့နေလို့ရပြီစိတ်ကတက်ကြွတက်ကြွသွားတဲ့စိတ်နဲ့ဆိုတော့ဆက်ပြီးတက်တက်ကြွကြွအာထုပ်သွားတယ်အဲ့မှာစိတ်ကတည်ကြည်လာတဲ့အတွက်ကြောင့်မလို့ဒီပုဂ္ဂိုလ်ရဲ့တန်တမ်းမှာမက်ကင်၈ပါးကိုအဲ့ဒီလိုကြာကြာနာနာပွားရတဲ့တရားနာပရိသတ်တို့မှန်ပါဗျာဒါကြောင့်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘိက္ခုဝေယဟံတို့ဣတိဤတို့ဣဇ္ဇတံဝါကိုရေသန္တာ၌ရှိကုန်သောဓမ္မေတုဓမ္မယုံတရားတို့၌ဓမ္မာနုပတ္တိအဖန်တလဲလဲရှုလေရှိသည်ဖြစ်၍ဝိဟာရတိနေတိနိပေဟိဘိက္ခာဝါကိုအပသန္တာ၌ယုံလဲဓမ္မေတုဓမ္မယုံတရားတို့၌ဓမ္မာနုပတ္တိအဖန်တလဲလဲရှုလေရှိသည်ဖြစ်၍ဝိဟာရတိနေတိဣဇ္ဇတဘိက္ခာဝါကိုအတွင်းသန္တံကိုအပကိုအပအံတန်တို့၌ဓမ္မေတုဓမ္မယုံတရားတို့၌ဓမ္မာနုပ္ပတိအဖန်တလဲလဲရှုလေရှိသည်ဖြစ်ပေဝိဟာရတိနေပေ၏သမုဒိယဓမ္မာနုပ္ပတိဝါဖြစ်ခြင်းသဘောတရားကိုအဖန်တလဲလဲရှုလေရှိသည်ဖြစ်ပေဓမ္မေတုတရားတို့၌ဓမ္မာနုပ္ပတိတရားတို့ကိုအဖန်တလဲလဲရှု၍ဝိဟာရတိနေသည်နေပေ၏ဝယဓမ္မာနုပ္ပတိဝါပြည့်ခြင်းသဘောတရားကိုအဖန်တလဲလဲရှုလေရှိသည်ဖြစ်ပေဝိဟာရတိနေသည်နေ၏ဓမ္မေတုဓမ္မယုံတရားတို့နဲ့သမုဒယဝယဓမ္မာနုပ္ပတိဝါဖြစ်ခြင်းသဘောတရားပြည့်ခြင်းသဘောတရားတို့ကိုအဖန်တလဲလဲရှုလေရှိသည်ဖြစ်၍ဝိဟာရတိနေသည်နိ။ဣကဝေယဟံတို့ဓမ္မဓမ္မယုံသဘောတရားတို့သည်အဋ္ဌိရှိသည်ဣတိဤသို့တတိတတိသည်ပစ္စုပ္ပတိတာရှေးရှုခြင်းသည်ဟောတည်ဖြစ်၏။ယာဝတေဝအကျဉ်းများလောက်သောကာလပတ်လုံးညာနမတ္တယဉာဏ်ဖြစ်ခြင်းအကျိုးမှာပဋိတ္တိမတ္တာယတပံတတိဖြစ်ခြင်းအကျိုးမှာအနိုင်တိတောသတဏှာဒိဋ္ဌိတို့ဖြင့်ဆွဲလန်းမှုမရှိသောမိဉဏ်မှုမရှိသောနေခြင်းဖြင့်ဝိဟာရတိနေသည်ဤလောကေလောက၌ကိစ္စတသုံးတစ်ခုသောတရားကိုမြနသဥပါဒိယတိတဏှာဒိဋ္ဌိတို့ဖြင့်မဆွဲလန်းတော့ပေဘိက္ခုဝေယဟံတို့ဧဝံပိဤတို့လည်းဘိက္ခုယဟံသည်ဓမ္မေတုဓမ္မယုံတရားတို့၌ဓမ္မာနုပ္ပတိဓမ္မယုံတရားတို့ကိုအဖန်တလဲလဲရှုလေရှိသည်ဖြစ်၍ဝိဟာရတိနေသည်မြည်ပါပြီလို့ဘုရားဟောပါတဲ့တရားနာပရိသတ်တို့ဘိက္ခုဝိညာဉ်တို့မြတ်မှုစေတတ်တို့ဣဒံဤကတောမကေရှိပါသောတရားကိုပွားများခြင်းသည်ဒုက္ခနိရောဓဂါမိနိစင်ရဲ့ခြင်းဤချုပ်ရသောရောက်စေတတ်ပါပြီသောပฏิကရာအကျင့်တရားအမှန်ဖြစ်ပါပြီသောအရိယာပစ္စံအရိယာတို့၏အမှန်တရားပင်ဖြစ်ပါလေ၏ဟူ၍ဘဂဝါမြတ်စွာဘုရားရှင်ကိုရောမြတ်ခြင်းသည်အဝဆံကောင်းစွာမတွေ့ဟောကြားတော်မူခဲ့ပါလေတော်သတည်းသာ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